ဘွားနှစ်ခုကသူကလေဒီလိုမျိုးဖြစ်နေတာဘလို့မှတီချေဘွားကိုချလို့မရအခုဆိုချေဘွားချနိုင်ပြီလမ်းလေးလည်းဆန်းလျှောက်လာပြီတဲ့၃နှစ်နဲ့၂လရှိသွားပြီဆိုတော့အဲ့မှာဟိုအခုမပါဘဲနဲ့လည်းသူထိုင်နိုင်သွားပြီပေါ့နော်ဒီယောဂါကို CP လို့ခေါ်တာပေါ့เนาะမြန်မာလိုကတော့မျိုးစုံဘာသာပြန်ကြတယ်ဒါပေမဲ့တငယ်နာအကျော်ယောဂါလို့ပြောရမှာဒီယောဂါကတော့ဟိုလုံးဝတော့ပျောက်သွားတာမျိုးမဖြစ်ဘူးအာမဟုတ်ဘူးပေါ့เนาะဘာလို့ဆိုတော့ brain မှာရှိနေတဲ့ဟိုအဒဏ်ရာကတော့ရှိနေတာပေါ့เนาะနောက်ဒီယောဂါကိုကုသတဲ့နေရာမှာလည်းလေ့ကျင့်ခန်းတစ်ခုပဲရှိရပါပေါ့เนาะလေ့ကျင့်မှုတွေလုပ်ရအောင်ပေါ့ယောဂလေးရာလည်းတန်ရောစင်တွတ်တတ်တယ်ဆရာမတွေပေါ်မှာတန်ရောစင်တွတ်သွားတော့နားထောင်နေနားထောင်ပြီးတဖြည်းဖြည်းနဲ့သူစူးစမ်းလာတဲ့အခါမှာဒီလိုမျိုးလေးဖြစ်သွားတာပေါ့ဟုတ်လေးကျူးမေပေါ့เนาะအမရဲ့တမီးလေးခိုင်ကျူးမေလို့ခေါ်ပါတယ်ဒီတမီးလေးကဒီပါရမီဆေးရုံမှာဆိုလို့ရှိရင်အမပြနေတာ၈လတနည်းဝင်းကျင်လောက်ရှိပြီပေါ့เนาะသူကမွေးရပါလေ၈လောက်ကလေးကမတန်အောင်မတန်တာဖြစ်တဲ့အတွက်ဒီကဆရာမတွေဒီဆေးရုံအုပ်ကြီးကနေပြီးတော့มาဒီကလေးလေးကိုသူတို့ဒါ train ပေးမယ်ဆိုပြီးအမနဲ့ပြောတယ်ပြီးတော့ကလေးလေးအမရဲ့ကြာကလေးလေးစီမှာလည်းအမေရိကန်ချက်ကပ်ပြီးအမြင်လာလောက်ဖြစ်တဲ့အခါကျတော့ဒီကလေးလေးကိုလေ့ကျင့်ပေးမယ်ဆိုတော့အမဒီဆေးရုံအုပ်ကြီးကိုယုံကြည်နဲ့အနံ့ပြီးတော့ဒီမှာလေးတပတ်တခါလေ့ကျင့်ပေးတယ်ပေါ့နော်လေ့ကျင့်ပေးတဲ့အခါမှာ तू ကအမခေါ်လာတော့6လလောက်ပဲရှိသေးတယ်6လလောက်ရှိတဲ့အချိန်မှာ तू 6လောက်တည်းကလုံးဝဆန့်လို့မရအောင် तू အမေရတော့ပုံလီယောဂရှိတယ်ပေါ့နော်ဒါပေမဲ့ तू မှာတော့ဒါကလေးကအကျောအားနေတာပေါ့လေအဲ့တော့ဆန့်လို့မရတဲ့အချိန်မှာလမ်းလျှောက်တတ်မယ်အရွယ်မှာလည်းလမ်းမလျှောက်နိုင်ဘူးပြီးတော့ तू ထိုင်လည်းမထိုင်နိုင်ဘူးထိုင်လို့ရှိရင်လည်းလေအဲ့လိုအကျောတွေအားနေတယ်ပြောရမှာပေါ့အကျောတွေအဲ့လိုကိုေးကောက်နေတာဆန့်လို့လည်းမရအောင်အဲ့ဒါနဲ့ဒီပါရမီဆေးရုံနဲ့ချိတ်ပြီးသွားတဲ့အခါကျတော့အမတို့ဒီမှာလေ့ကျင့်ခန်းပုံမှန်လေးလာလုပ်တယ်အခုလည်းလေ့ကျင့်ခန်းနေပုံမှန်လေးလာလုပ်တဲ့အချိန်မှာအချိန်လေးတိုးတက်လာတာပေါ့နော်ဒီကလေ့ကျင့်ပေးတဲ့ဆရာမတွေကလည်းကျေးဇူးအများကြီးတင်ပါတယ်တို့ရဲ့စိတ်ရှည်လက်ရှည်နဲ့ကလေးဆိုတော့ကြီးကြတဲ့ဌာန်နေလည်းရှိတာပေါ့ပြီးတော့ဆက်စပ်ချင်းလေ့ကျင့်နေဆိုတော့ကျေးဇူးမေကစိတ်လည်းအရန်ကြီးတယ်စိတ်လည်းအရန်ကောက်တက်တယ်ဒါစိတ်ကောက်တက်တဲ့အခါကျတော့သူအဲ့လိုမျိုးပေါ့ဟိုဆရာမတွေဟိုစိတ်ညစ်ရလည်းရှိမှာပေါ့လေဒါကိုစိတ်ရှည်လက်ရှည်နဲ့ကလေးကိုသင်ကြားပေးလာတဲ့အခါကျတော့အခုနည်းနည်းလေးအခုတော်တော်လေးနည်းနည်းလေးမဟုတ်ဘူးတော်တော်လေးကိုဒါအချိန်နဲ့တိုးတက်လာတာပေါ့သူတို့ဘွားလေးကအရန်တနာမှုကောင်းတယ်အဲတခြားကလေးနဲ့လည်းမတူသူ့ဘွားလေးကလေဆိုတော့ဒီသူ့အမေကလည်းအဲ့လိုမျိုးပေါ့ခြေထောက်မတန်ဘူးပိုလီယောဂါရှိတဲ့ကလေး main ကလေးပေါ့အဲ့ဒါသူ့ကိုဒါ rape လုပ်ခံရတယ်ပေါ့လေ rape လုပ်ခံရတဲ့အခါကျတော့အဲ့လိုမျိုးပဲမတန်ဆွမ်းတဲ့ကလေးဆိုအနိုင်ကျင့်စော်ကားကြတာများတာပေါ့အမဒီကလေးလေးကိုသွားခေါ်တော့တွန်တင်းမှာခေါ်တာပြီးတော့သူ့အမေကမွေးရပါနှလုံးယောဂါလည်းပါလာတယ်နှလုံးယောဂါပါလာတော့ဒီဟာတွေပေါ်မှာ तू စိတ်ဖြစ်စီမှာပေါ့ဒီ rape လုပ်သွားတဲ့သူတွေကလည်းစိတ်မျိုးသားချင်းနေရပဲဆိုတဲ့အခါကျတော့ तू ခံစားရမှာပေါ့အဲ့တော့ဗိုက်ကြီးလာတယ်ဗိုက်ကြီးလာပြီးတော့ဒီမှာအဲ့မှာဟိုအသက်ကလည်းမပြည့်သေးဘူးကောင်မလေးကမပြည့်သေးတဲ့အခါကျတော့ဒါသူတို့ဒီ chain rape နဲ့တရားဆွဲတယ်ပေါ့လေမခံရက်ကွက်တရားနေပြီးတော့မခံရနိုင်တဲ့အခါကျတော့ဒီ rape လုပ်တဲ့သူတရားဆွဲတယ်အဲ့ဒီအချိန်မှာသူကလေနှလုံးဟောက်ကရှိရတယ်ပါဂျူဂျူမေကသူ့အမေနဲ့တူတာပါဆိုတော့စိတ်ကြီးတယ်သူ့အမေကလည်းအရန်ခံစားရတာနေနဲ့ခံပြင်းတာနေနဲ့စိတ်ခံစားချက်တွေတအားများတဲ့အခါကျတော့နှလုံးဟောက်ကလည်းရှိတဲ့အခါကျတော့အဲ့အမှုရင်ဆိုင်တဲ့အချိန်တွေမှာပဲဒီဟာကိုသူမခံစားနိုင်တဲ့အခါကျတော့ဆုံးသွားတာပေါ့ဆုံးသွားတဲ့အခါကျတော့ဒီကလေးလေးအမစီရောက်လာတာပေါ့နော်အော်တမီးကသူကလေ cerebral palsy လို့ခေါ်ရပါတော့ cerebral ဆိုတာ CP လို့အတူောက်တော့ခေါ်ရပါတော့အုံနှောက်ထိကြိုက်တဲ့ယောဂါပေါ့နော်အုံနှောက်ထိကြိုက်တဲ့ယောဂါဆိုတာသူအကြောင်းရင်းမျိုးရှိတယ်တတိတဲတဲ့အချိန်နဲ့ကနေပြီးတော့
တချို့ကြလည်း2နှစ်လို့ပြောတယ်တချို့ကြလည်း5နှစ်ပေါ့เนาะမွေးပြီး5နှစ်လောက်ထီကအုံနောက်ကဖွံ့ဖြိုးဆဲအုံနောက်လို့ခေါ်တာပေါ့เนาะဒီအုံနောက်ထဲမှာအသားတွေအပြည့်မဖြစ်သေးဘူးအုံနောက်က developing brain မှာအကြောင်းရင်းတစ်ခုခုကြောင့်မလို့ထိခိုက်တယ်ဆိုရင်ဒီယောဂါဖြစ်တာပဲဆိုတော့ဒါပိုလီယိုလည်းမဟုတ်ဘူးနောက်အရိုးတွေပျော်တာလည်းမဟုတ်ဘူးဒီယောဂါကို CP လို့ခေါ်တာပေါ့เนาะမြန်မာလိုကတော့မျိုးစုံဘာသာပြန်ချတယ်ဒါပေမဲ့တငယ်နာအကျော်ယောဂါလို့ပြောရမှာပေါ့เนาะဒီယောဂါကတော့ဟိုလုံးဝတော့ပျောက်သွားတာမျိုးမဖြစ်ဘူးအာမဟုတ်ဘူးပေါ့နော်ဒါဆိုတော့ brain မှာရှိနေတဲ့ဟိုအဒဏ်ရာကတော့ရှိနေတာပဲပျက်စီးသွားတဲ့ဒဏ်ရာကတော့ရှိတယ်ဒါပေမဲ့အဲ့ဒီဟာကိုခန္ဓာကိုယ်မှာရှိတဲ့ကြွက်သားတွေတင်းတာရှိတယ်ညော့တာရှိတယ်သူက brain ပျက်စီးတဲ့နေရာပေါ်မှာမူတည်ပြီးတော့တင်းတာညော့တာတွေကွာတာပေါ့နော်ဆိုတော့အဲ့ဒီပေါ်မှာမူတည်ပြီးတော့လေ့ကျင့်မှုတွေလုပ်တယ်ဆိုရင်ဟောလူတက်တန်းစီနေနိုင်မယ်နောက်တစ်ခုကလှုပ်ရှားသွားလာမှုတွေကိုအမိခိုကင်းကင်းနဲ့လုပ်နိုင်အောင်လို့အတွက်ကိုကျွန်တော်ကရည်ရွယ်ပြီးတော့လေ့ကျင့်မှုတွေလုပ်ရတာပေါ့နော်။နောက်ဒီယောဂါကိုကုသတဲ့နေရာမှာလည်းလေ့ကျင့်ခန်းတစ်ခုပဲရှိရပါပေါ့နော်။လေ့ကျင့်မှုတွေလုပ်ရအောင်ပေါ့။ဟုတ်။ဒီလမ်းမှာမိမိစီမှာ။ငါတက်ရဒီမှာမိမိဒီကျူ။အဲဟုတ်တယ်။ညသမီးကသမီးကအဲတော်လိုက်တာတော့။မပေးမဲတဲ့မဆီယမပေးမဲတဲ့။အဲဟုတ်တယ်ဟုတ်တယ်။ငါသမီးလေးကတော်လိုက်တာတော့။အရန်ဟိုဘယ်လိုခေါ်မလဲ။ဟိုဒီယောဂါကအသက်နဲ့ရတော့ဝေးတယ်။ဒီယောဂါဖြစ်လို့ဟိုအသက်အန္တရာယ်နီးတယ်ဆိုတဲ့ဟာမျိုးတော့မဟုတ်ဘူးပေါ့နော်ဒါပေမဲ့တေချာပြုစုစောင့်ရှောက်မှုမလုပ်ဘူးဆိုရင်တော့အသက်အန္တရာယ်ထိခိုက်နိုင်တယ်ပေါ့နော်အဲ့တော့ဘယ်ကနေစပြီးတော့ဟိုဟာဖြစ်လဲဆိုတော့ကလေးတွေကဒါကတော့ဂျူဂျူးတွေကတော့ဒါဖြစ်တဲ့ယောဂါထဲမှာတော့စိုးတဲ့အထဲတော့မပါဘူးပေါ့ဒီထက်စိုးတဲ့ကလေးတွေလည်းရှိတယ်ပေါ့နော်အိမ်ရဲလေပြီးတော့မလုပ်ရှားနိုင်တဲ့ကလေးတွေခေါင်းမှမထောင်နိုင်ထိုင်မှမထိုင်နိုင်အဲ့လိုကလေးတွေကြတော့အစာအာဟာရကောင်းကောင်းမွန်မွန်ပြည့်ပြည့်ဝဝမရဘူးပြီးတဲ့အခါကျတော့ဟိုခန္ဓာကိုယ်ရဲ့အစ်စ်တရားလဲဟိုပုံစံဒီထားတဲ့နေရာမှာဒီပုံစံတည်ဝါတာပေါ့နော်အစ်စ်တွေခိုင်ဝါတယ်ဟုတ်တယ်အဲ့တော့ခါးတွေဆိုစောင်းပြီးတော့လေအထဲမှာရှိတဲ့ဟိုကလေးစားတွေကစနေရာယူရင်းဝါတာပေါ့နော်အဲ့ဒါမျိုးတွေဖြစ်တယ်ပြီးတော့အစာကျွေးတဲ့အခါမှာလဲသူကများသောအားဖြင့်ဒီပါဇက်ဆိုတာလဲကြွက်သားတွေပဲပေါ့နော်ပါဇက်ကြွက်သားတွေကကောင်းကောင်းမထိန်နိုင်တဲ့အခါကျတော့အစာမျိုးဖို့တွေခက်တယ်အသက်ရှူဖို့တွေခက်တယ်အဲ့ဒါမျိုးတွေကြာရင်အသက်အန္တရာယ်နဲ့နှီးွားတယ်ပေါ့ဒီယောဂါကတော့ပိုဆိုးတာမျိုးမဟုတ်ဘူးယောဂါရဲ့နောက်ဆက်တွဲကလူရဲ့အသက်အန္တရာယ်ကိုထိခိုက်နိုင်တယ်ပေါ့နော်ဟုတ်ဟုတ်ဒီကျူကန်ထားနော်ဒေလီကန်ဒီကျူကန်ထားနော်ဒေလီကန်ထားနော်ဒါမဲ့လေအမကလေသူ့ဘဝလေးကိုကြည့်ပြီးရဲ့ခါကျတော့အမတနာရတယ်ပြီးရဲ့ခါကျတော့သူ့မျက်နှာလေးကလေမွေးတယ်မျက်နှာလေးကအေးချမ်းတယ်သူ့မျက်နှာလေးကချောတဲ့ချောတယ်အေးချမ်းတယ်ဆိုတော့အမကမကြောက်ပါဘူးကိုကိုလာပေးတဲ့ကလေးမှာဒီလိုမျိုးဖြစ်လာလဲအမမကြောက်ဘူးကိုပြုတ်ပြင်ပြုတ်ပြင်မယ်ဆိုတာကိုအတတ်နိုင်ဆုံးကုမယ်ဆိုတဲ့စိတ်နဲ့အမယူခဲ့တယ်ယူခဲ့တယ်ဒါမဲ့6လလောက်ကယူခဲ့တာပေါ့အဲတဖြည်းဖြည်းနဲ့သူကလေအချိန်လေးကဘလို့မှအမတို့လည်းဟိုစူးစားတယ်သူ့ကိုမျိုးစုံအမျိုးစုံကုခဲ့တယ်အဲခြေရဟိုအတူလေးရင်းနဲ့လှုပ်တယ်ပြီးတဲ့ခါကျတော့အမတို့ဟိုဆီယမတွေရာလေးကျင့်မယ်ဒါပေမဲ့သူကလေအကျောကတအားတင်းတဲ့ခါကျတော့အမတို့ကပြူးစုရကျင်တဲ့စိတ်ကတော့များတယ်ဒါနီးမှန်လမ်းမှန်မဟုတ်တဲ့ခါကျတော့ခလေးကအကျောတွေတင်းတဲ့ခါကျတော့နာတာပေါ့နာတော့သူ့ခြေကိုလုံးဝအကင်မခံဘူးငိုတယ်အဲ့တော့အဲ့ဒါနဲ့အမတို့ဆီယာတွေလည်းမျိုးစုံသွားခဲ့တယ်ပေါ့နော်ဒါပေမဲ့အဲ့လိုမျိုးတက်တာလိုက်ပြီးတဲ့ခါကျတော့သူကကြီးကြလိုက်အဲ့လိုမျိုးအစင်မပြေမတိုးတက်လာအောင်အဲ့အမဒီပါရမီဆေးရုံနဲ့အမတို့ချိတ်မိသွားတဲ့ခါကျတော့ဒီဆီယမတွေကတော်တော်လေးစိတ်ရှိတယ်။စိတ်ရှိရင်ကလေးကကြာတော့ချော်တလဲမုံလဲတလဲအဲ့လိုမျိုးနေနေသူလှုပ်လာတဲ့ခါကျတော့အခုဆိုလို့ရှိရင်ကလေးကဘာတွေတိုးတက်သွားပြီလဲဆိုတော့လမ်းလေးလဲဒါဟိုရှောက်လာနေခြေပွားနှစ်ခုကသူ့ကလေဒီလိုမျိုးဖြစ်နေတာဘလို့မှဒီခြေပွားကိုချလို့မရအောင်အခုဆိုခြေပွားကချနိုင်ပြီလမ်းလေးလဲဆန်းလျှောက်လာပြီအခုကျွကျိုးမေက30အသက်3နှစ်နဲ့2လရှိသွားပြီဆိုတော့အဲ့မှာဟိုအကူမပါဘဲနဲ့လည်းသူနဲ့ထိုင်နိုင်သွားပြီပေါ့နော်လုံးဝမထိုင်နိုင်တာဟိုဒီလိုမျိုးသူကလည်းကြမ်းပြင်မှာလေးဘတ်ထောက်ပြီးတော့နေရတာဆိုတော့အခုအများကြီးတိုးတက်လာတာပေါ့နော်ဟုတ်အာမျောမှန်းခဲ့ရတာပေါ့အရင်တော့ဆိုလို့ရှိရင်သူလမ်းတစ်ခါတစ်ခါရှောက်မယ်ဆိုကိုကလေသူငုံဝင်ဘေးကကိုကပါမျက်ရည်ကျတယ်ဘာလို့ဆိုတော့သူခံစားရတာကြည့်ပြီးတော့ကိုခံစားရတော့သူကလည်းမလျှောက်ချင်းမမတို့ကလည်းကောင်းစေချင်းတော့လျှောက်ခိုင်းပြီးတော့သူကနာသူကငိုအဲ့လိုမျိုးဆိုတော့လေကိုမှသူ့ကိုကြည့်ပြီးမျက်ရည်လေးကျအဲ့လိုမျိုးနဲ့နေတဲ့ခါကျတော့ဒီစေကန်းရောက်တဲ့ခါကျပါရမီစေကန်းရောက်သွားတဲ့ခါကျတော့အဲသူငိုတဲ့ခါကျစိတ်ချမ်းသာအောင်လေးချောလိုက်ရုပ်ကလေးနဲ့ချောလိုက်မုတ်ကလေးနဲ့ချောလိုက်ပြီးတော့ကလေးကလည်းတန်ရောစင်တွေ့တတ်တယ်ဆရာမတွေပေါ်မှာတန်ရောစင်တွေ့သွားတော့နားထောင်တယ်နားထောင်ပြီးတဖြည်းဖြည်းနဲ့သူစူးစမ်းလာတဲ့ခါမှာဒီလိုမျိုးလေးဖြစ်သွားတာပေါ့ဟုတ်တနည်းခေါင်းနှစ်နှစ်ပေါ့နော်အခုထောင်ဒီလောက်ထိုင်လန်းထိုင်နေပြီလမ်းလေးလည်းရှောက်နေပြီဒီဘဲဘက်ခြေပွားလေးတစ်ခုပဲနည်းနည်းကျန်နေဆိုတော့တနည်းခေါင်းနှစ်နှစ်လောက်အခုဆိုသူ၃နှစ်ဆိုတော့၅နှစ်လောက်ဆိုလို့ရှိရင်ကြောင်းတက်ရမယ်အရွယ်ဆိုတော့ကောင်းသွားလိမ့်မယ်လို့မျှော်လင့်ပါတယ်အဲ့ဒီခါကျရင်လည်းသူသမီးတွေလမ်းလျှောက်တာကြည့်ပြီးတော့စိတ်ကလေသူ့စိတ်မှာရှောက်ရှင်တဲ့စိတ်တွေနဲ့ဖြစ်လာတဲ့ခါကျရင်လည်းကောင်းသွားလိမ့်မယ်လို့ထင်တယ်ဟုတ်